အားလုံးပဲမင်္ဂလာပါကျွန်တော်ပုဒ်ခေါင်းပါတော့2022ခုနှစ်မှာထွက်ရှိခဲ့တဲ့ Man Call Hero ဆိုတဲ့တရုတ်စကားကားတစ်ခါကို recap လုပ်ပြသွားမှာပဲဖြစ်ပါတယ်ဇလန်ဆာမာတို့တရုတ်နေကြ9ရောင်း5ကျောင်းကလိုအပ်တန်ကြောင်းကိုယူဖို့အတွက်အင်းရှုံတို့ရှိတဲ့ရှောင်းလင်းကျောင်းတော်ကိုသွားခဲ့ပါတယ်လူကျောင်းတော်တွေမှာတော့တိုင်းပညာလေးချင်းနေတဲ့အင်းရှုံနဲ့တရုတ်ညနေဖုန်းဆိုတဲ့လူတို့ဟာတိုင်းပညာနဲ့ပတ်သက်ပြီးပြောဆိုနေကြပါတယ်ထိုချိန်မတင်ကားစရာတွေ့လို့အပြင်ထွက်သွားတဲ့တရုတ်ညနေဖုန်းကနေကြမေးလူသားဒါသမာလူနဲ့တန်တူကတိုက်ခိုက်ကြပါတော့တယ်ဒီဘက်မှာလည်းနေကြမေးကလေးတယောက်ကသူ့အစွမ်းတွေနဲ့အင်းရှုံကိုချုံနောက်ပြီးတခြားတယောက်မှလည်းကျောင်းအလို့ကတိုင်းကျောင်းကိုယူမလို့လုံးနေတဲ့မြင်ကွင်းပဲဖြစ်ပါတယ်။မြင်းရှုံလည်းသူ့အတွင်ကနေရုံထက်ခဲ့တာကြောင့်ထုတ်တိုင်းချက်ကချမ်းကျင်ပေါ်သို့လေ့ကျသွားခဲ့ပါတယ်။ထို့ကြောင့်သူတို့အဖွဲ့ဝင်ညီမကိစ္စကမြင်းမုတ်တွေနေရှုံရဲ့ခြေတော်ကိုချုံနှောင်ပြီးချမ်းကျင်ပေါ်ကထုတ်တိုင်းချက်ကိုယူကရင်းရှုံကိုတမလို့လုံးနေချင်းဒူရကမိန်ကလေးတယောက်ကထုံညီမကိစ္စအဖာကြီးကိုသူတို့လူသက်ဖို့လာတာမဟုတ်ကြောင်းပြောပြကအဖာကြီးလည်းမသက်တော့ပဲထုတ်တိုင်းချက်ကိုရရှိသွားခဲ့တာကြောင့်သူတို့အဖွဲ့လည်းထုတ်ချောင်းတော်လေးကနေထွက်ခွာသွားခဲ့ပါတယ်။သူဖွယ်လဲကျောင်းကလိုအပ်တန်းချောင်းကိုသူရဲ့ဆရာတန်းဆက်တာခဲ့ပါတယ်သူတို့ဆရာလဲထူတန်းချောင်းကိုဖွင့်ကြည့်လိုက်တဲ့အခါမှာထူတန်းချောင်းကအတူကြီးဖြစ်နေခဲ့တော့ကြောင့်ဒေါသထွက်သွားခဲ့ပါတယ်တစ်ဖက်မှာလဲရင်းရှုံတို့ရဲ့ဆရာကအချိန်ကြာညင်းစွာတန်းချင်းတင်ပြီးချောက်သွားတဲ့အခါချက်ကင်ကိုစာရင်ထွက်လာခဲ့တဲ့နေဝင်မှာဖြစ်ပါတယ်ဒီလိုနဲ့သူရဲ့ဆရာတန်းကျောင်းကလိုအပ်တန်းချောင်းခုခံလိုက်ရပြီဆိုတဲ့အကြောင်းကိုပြောပြခဲ့ပါတယ်သူရဲ့ဆရာကလဲဒီတိုင်းရှိပဲရှိပြီးထွက်ခွာသွားခဲ့ပါတယ်မနေ့ရောက်တော့ရင်းရှုံကသူ့ဇနီးနဲ့အစီကံတယောက်တို့နဲ့အတူစီဝံထွက်လာခြင်းနာမည်တနေရာမှာအဖိုးရဲ့ဂီတာတန်ကိုနားထောင်နေခဲ့ပါတယ်ထိုချိန်တင်းချင်းနဲ့ဖုန်းဆိုတဲ့လူကရင်းရှုံကြီးလာပြီးသူရဲ့ဆရာကကျောင်းတော်ကိုအမြန်လာဖို့မှာချလိုက်တဲ့ဖြင့်ရင်းရှုံလည်းကျောင်းတော်ကိုအမြန်လိုက်သွားခဲ့ပါတယ်။အောင်းတော်ကြီးဘူးဒီကသူ့ဤတပည့်နေချာငါးယောက်နဲ့အတူရင်းရှုံလိုအပ်တန်ချောင်းကိုယူဖို့အတွက်ကျောင်းတော်ရှိမှရောက်နေခဲ့ခြင်းဖြစ်ပါတယ်။သူရဲ့ညနေချင်းဆိုင်မှာကတော့ရင်းရှုံတင်းညနေဖုန်းနဲ့သူရဲ့ဆရာတို့ကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။ဒီလိုနဲ့ရင်းရှုံရဲ့ဆရာနဲ့ကျောင်းတော်ဝီတီတို့ပညာရှင်ဆိုင်ကတိုက်ခိုက်ကြတဲ့အချိန်မှာအောင်းတော်ကြီးဘူးဒီရဲ့မျိုးလုံးတစ်ဖက်ကန်းသွားခဲ့ပါတယ်။ရင်းရှုံတို့ရဲ့ဆရာလည်းအတွင်အားနဲ့ပျက်စီးသွားခဲ့ပါတယ်။ဒီလိုနဲ့ဒီကနေ့ဆက်ရှိမှာပဲရင်းရှုံရဲ့ခန္ဓာကိုယ်ရဲ့ကိုကျောင်းတော်လိုအပ်တန်ချောင်းထည့်သွားခဲ့ပြီးသူရဲ့ဆရာလည်းထည့်သွားခဲ့ပါတယ်။ဒီလိုနဲ့နောက်တစ်နေ့မှာသူ့အဖွဲ့ရဲ့လက်ချက်ကြောင့်ရင်းရှုံရဲ့အဖေနဲ့အမေလည်းအသက်ဆုံးသွားခဲ့ပြီးရင်းရှုံကိုလည်းတိုင်းကြမပေးရင်တတ်မဲ့ဖြော်တော့ရင်းရှုံလည်းမိသားစုဆုံးရှုံးတဲ့စိတ်နဲ့သူ့အဖွဲ့နဲ့တိုက်ခိုက်ရသူ့အဖွဲ့ရဲ့ဆရာသူဆိုတဲ့လူရဲ့လက်ဒီတိုင်းတွေကြောင့်ရင်းရှုံနှောင်းချုပ်လိမ့်ချနေချင်းတရားကျတဲ့ဖုံးဆိုတဲ့လူကလာခဲ့သွားခဲ့တာကြောင့်ရင်းရှုံလည်းလොမြောက်သွားခဲ့ပါတယ်တရားကျတဲ့ဖုံးဆိုတဲ့လူကတော့ရင်းရှုံကိုရေရှည်စီစဉ်အတွက်ထိုင်းနိုင်ငံမှာပုံခုဖို့ထိုင်းနိုင်ငံရဲ့တရုတ်ထဲမှာသူ့မိတ်ဆွေယုံဟုကိုပြပြထားပြီးဆိုတဲ့အကြောင်းရင်းရှုံနဲ့အစားပိုင်းမှာညှင်းဆဲပေမဲ့သူမသွားရင်သူတို့မိသားစုကအသက်နဲ့ထိခိုက်စေနိုင်တာကြောင့်ထိုင်းနိုင်ငံမှာပုံခုဖို့ဆုံးဖြတ်လိုက်ပါတယ်ဒီဘက်မှာလည်းသူတို့ရဲ့ဆရာကြီးဘူးဒီကလိုအပ်တိုင်းချက်ကိုယူဖို့အတွက်ရင်းရှုံနှောင်းကိုလိုက်ဖို့အမိန့်ပေးလိုက်ပါတယ်ရင်းရှုံနဲ့ဗိုက်ကြီးတဲ့သူမိမာနဲ့အစီကံတို့ကတော့ထိုင်းနိုင်ငံတရုတ်တန်းမှာရှိတဲ့ရုံးပြောင်းလူချင်းမင်းအိမ်တော်ကိုရောက်ရှိသွားခဲ့ပါတယ်။နောက်ပြီးတိတ်မကြခင်မှာရင်းရှုံကရုံးလူချင်းမင်းအိမ်တော်မှာအဆင်ပြေနေပြီဖြစ်ကြောင်းတရားညနေဖုန်းထံစာနဲ့တပုံပို့ခဲ့လိုက်ပါတယ်။တရားညနေဖုန်းထံစာရောက်ပြီးစာဖတ်နေချိန်မှာပဲတန်ကြားလို့အပြင်ထွက်သွားချိန်စာတူဆိုတဲ့တယောက်ကကိုဖြောင်းပြီးထူစာကိုကြည့်ရမှာရင်းရှုံပို့လိုက်တဲ့တပုံကိုတွေ့သွားပြီးရင်းရှုံရှိတဲ့ထိုင်းနိုင်ငံတရုတ်တန်းကိုလိုက်သွားပါတော့တယ်။တရားညနေဖုန်းလည်းအချိန်တွေကိုသိသွားတဲ့အတွက်ရင်းရှုံတော်ကိုလိုက်သွားပါတော့တယ်။စာတူနေစာ9ရောက်အဖွဲကရင်းရှုံရှိတဲ့အိမ်တော်ကိုရောက်ရှိသွားပြီးရုံးလူချင်းမင်းကိုရင်းရှုံရှိလာမိတဲ့အခါပြန်ပြေးလာကြောင်းရုံးလူချင်းမင်းကိုပညာပေးလိုက်ပါတယ်။ထိုတန်ကိုရင်းရှုံချပြီးအိမ်တော်ကထွက်လာကထိုနေစာ9ရောက်နဲ့တိုက်ခိုက်ပါတော့တယ်။ညီမဝိဆာအဖွဲကြီးကခြုံတော့လွယ်ရင်းနဲ့ချီလိုက်ခေါင်းပုံစံလုပ်ပြီးရင်းရှုံကိုအခေါင်းထဲထဲတန်ကျိုးတွေချီပြီးမိနဲ့ရိုက်တော့မဲ့အချိန်ရင်းရှုံကအထင်အားနေနဲ့တိုက်ခိုက်လိုက်တဲ့အခါအကုန်လုံးလွတ်ထွက်သွားပါတော့တယ်။ထိုချိန်တရားညနေဖုန်းနဲ့စကူရောက်လာတာကြောင်းသူတို့နဲ့တိုက်ခိုက်ပါတော့တယ်။ညီမဝိဆာအဖွဲကြီးလည်းတရားညနေဖုန်းနဲ့အတွေ့မှာတည်သွားရပြီးဆရာသူဆိုတဲ့တယောက်ကရင်းရှုံကိုတားဆောက်တော့ဓာတ်တွေနဲ့လှမ်းပြတဲ့အခါရင်းရှုံကလည်းလိုအပ်တိုင်းရဲ့အခြေခံနဲ့ထူထားတွေကိုပြန်လှည့်ပြီးဆရာသူဆိုတဲ့တယောက်ထံပြန်ပြစ်လိုက်ချင်းဆရာသူကသူ့အတွင်ကနေကြနေတဲ့နေချမ်းမိန်ကလေးကိုသူ့ရှိမှကားလိုက်ပါတယ်။ဆရာသူလွံ့ညောက်ခဲ့ပေမဲ့ဒိုမိန်ကလေးကတော့ဓာတ်တွေရချောင်းပင်ညောသွားခဲ့ပါတယ်။ရင်းရှုံလည်းသူ့အသက်ကိုတခါခဲ့ဘူးခဲ့တာကြောင့်ဒိုမိန်ကလေးကိုကုသပေးခဲ့ပါတယ်။ဒိုမိန်ကလေးလည်းရင်းရှုံရဲ့ကူဆိုင်မှုတွေကြောင့်ရင်းရှုံကိုချေသွားခဲ့ပါတယ်။ဆရာသူလည်းရင်းမိသွားခဲ့တာကြောင့်ရင်းရှုံပုံစံဖန်တီးပြီးဒိုမိန်ကလေးအခန်းထဲကိုဝင်လာကဒိုမိန်ကလေးကိုချေဆိုပြီးဒိုမိန်ကလေးနဲ့အတူအိတ်ခဲလိုက်ပါတယ်။ဒိုမိန်ကလေးကအယံလို့ပြီးရင်းရှုံကိုသွားတဲ့ချိန်ရင်းရှုံကသူ့မိမဘိုက်ကြီးတဲ့ကိုကူဆိုင်ပေးနေတာကိုဒိုမိန်ကလေးကတွေ့သွားတော့သူ့ကိုလှည့်စားတဲ့ဆိုပြီးဒေါသထက်ကဆရာသူအဖွဲထံပြန်သွားခဲ့ကရင်းရှုံကိုတတ်ချင်တဲ့ဆိုပြီးပြောဆိုကဆရာသူကရင်းရှုံကိုတတ်ရင်သူတို့ကူညီပေးမယ်ဆိုပြီးပြောကရင်းရှုံရှိတဲ့အိမ်တော်ကိုထွက်သွားခဲ့ကြပါတယ်။သူညာလည်းရင်းရှုံရဲ့မိမကလည်းကလေးမွေးနေချိန်သူတို့ကလာပြီးတိုက်ခိုက်ပါတော့တယ်။ရင်းနှီးဖုံးနဲ့မိလူသားတို့တိုက်ခိုက်ရင်မိလူသားထေသွားခဲ့ပြီးဆရာသူဆိုတဲ့တယောက်ကတော့ရောင်းလူချင်းမင်းကိုမိသွားအောင်လုပ်ပြီးရောင်းလူချင်းမင်းပုံစံလောက်ကရင်းရှုံစီသွားခဲ့လိုက်ပါတယ်။ရင်းရှုံလည်းမိမိကလေးရဲ့လွယ်တွေကြောင့်လုံမရဖြစ်ကကျန်တွေတွေနဲ့ကလေးမွေးပြီးသွားတဲ့ရင်းရှုံရဲ့မိမထံသမလို့သွားနေချင်းရင်းရှုံကသူ့ဓာတ်လေးကိုလှမ်းခေါ်ကမိမိကလေးစီထိုဓာတ်လေးရောက်သွားကမိမိကလေးလည်းဓာတ်ထိပ်ပြီးထွက်သွားခဲ့ပါတယ်။ရင်းရှုံလည်းစိတ်ပူပြီးကလေးမွေးပြီးသွားတဲ့သူ့မိမထံသွားခဲ့ပြီးကလေးတွေကိုကြည့်ကကလေးတွေကအမွှားနေရောယောက်ျားလေးတယောက်မိန်းကလေးတယောက်နဲ့မှတောင်းအမသာရှိတဲ့မိန်းကလေးကိုကြည့်ပြီးကြည့်ကသူ့မိမထံမှနေချင်းရောင်းပုံစံနဲ့ဆရာတို့ရောက်လာကရင်းရှုံစီကကလေးကိုယူကအရာထပ်မှမိတွေလောင်နေပြီးအရာထပ်မှရမယ်ဆိုပြီးပြောကထွက်သွားခဲ့ပါတယ်။ကြံကလေးတယောက်ကိုအစီကံက
ချီကရွှေရှုံနဲ့မင်းရွှေရှုံနဲ့သူမိမလည်းတွင်တော်ကနေထွက်သွားခဲ့ပါတယ်သူတို့တော့ရောအပြင်ရောက်သွားချိန်လျှောက်လူချင်းမေကသတိရပြီးအိမ်ကထွက်လာရွှေဟိုကကလေးအောင်ပေးတဲ့အခါသူမိလည်းတော့ကအခုမှသတိရပြီးထွက်လာတာဆိုပြီးပြပြကရွှေရှုံနဲ့တဘောပေါက်ပြီးကလေးနောက်ကိုလမ်းမျိုးလုံးနေချိန်သူသတိကတည်သွားခဲ့တာကြောင့်ကလေးနောက်ကိုလမ်းမသွားတော့ပဲသူစင်းနားပါပဲနေသွားခဲ့ပါတယ်ကျောင်းလူချင်းမေပုံစံနဲ့ကလေးကိုချီပြီးပြန်လာတဲ့ဆရာတူကိုမမေကလေးကတွေ့သွားခဲ့ပြီးတဘောပေါက်ကသူ့ကိုလှည့်သွားခဲ့တဲ့သူကရွှေရှုံမဟုတ်ပဲဆရာတူဖြစ်နေခဲ့တာကြောင့်ဒေါ်သာထွက်ကနှရီနဲ့ဆရာတူချောင်းကိုချုပ်ကအောက်ပိုင်းသိအောင်လှုပ်ခဲလိုက်ပါတယ်ဒီလိုနဲ့ရွှေရှုံတို့သူမိမအလောင်းကိုအာသုဘချပြီးအချိန်ကတယောက်တည်းကလေးကိုပေးပြီးနောက်နေ့ဆက်ကြမှာရွှေရှုံလာတွေ့မယ်ဆိုပြီးပြောကထွက်သွားခဲ့ပါတယ်ရွှေရှုံလည်းလှုပ်အပ်တိုင်းချက်ကိုစားပြီးလေ့ကျင့်ပါတော့တယ်နောက်နေ့ဆက်ကြပြီးတဲ့နောက်မှာတော့ရွှေရှုံသားလည်းအရေးရောက်လာပြီးရွှေလူချင်းမင်းအိမ်တော်မှာတွေ့ဆုံကရွှေရှုံပြန်လာမှာကိုစောင့်နေခဲ့ကြပါတယ်လူချင်းလူတယောက်ဝင်လာကရွှေလူချင်းမင်းထံသူတို့တွေဖန်သားကြတယ်လို့ပြောဆိုခဲ့ပါတယ်ဒါနဲ့တဲ့နေတဲ့ဖုန်းနဲ့ရွှေရှုံရဲ့သားကမကျေနပ်လို့လိုက်သွားခဲ့ပါတယ်ဒီလိုနဲ့လိုက်သွားရင်သူတို့ကိုတော်ပြည့်ချီတဲ့ရောက်သွားကဇာတုဖွဲကအသင်ဆောင်တွေကဇာတုကသူ့မော်ဆန်တဲ့တနက်များသောကိုဖန်တီကသူတို့လေးယောက်ကိုတနက်တွေနဲ့ဖြစ်ခဲ့လိုက်ပါတယ်ထိုချိန်ရွှေရှုံရောက်လာကခြေဆံတွေရဲ့အရှိန်ကိုပြတ်ထန်အောင်လှုပ်ခဲ့လိုက်ပါတယ်ဒါနဲ့ထိုဖွဲမိန်ကလေးကနှစ်ပွင့်ပုံတန်းအဆိုင်ခွဲတွေနဲ့ကျရစက်ဖြစ်ခဲ့လိုက်ပါတယ်ရွှေရှုံနဲ့သူ့ဒါနီနဲ့ဟန်တာကပြန်ပြီးတိုက်ခိုက်လိုက်တဲ့အချိန်မှာထိုမိန်ကလေးလည်းဇာတုဖွဲကတစားတိချေပြီးတည်သွားခဲ့ပါတယ်ဇာတုဆိုတဲ့လူကိုလည်းလှုပ်ရတိုင်းချန်ရဲ့အတွင်အားနဲ့လေတော့ပုံတန်းပေါက်ခတ်ခါအကုန်ပိတ်ပြီးတက်ခဲလိုက်ပါတယ်နောက်ဆုံးမိန်ကလေးတယောက်ပဲကျန်တော့တဲ့အချိန်ထိုမိန်ကလေးကပြေးလို့လှုပ်ပြန်မယ်ရွှေရှုံအတွင်အားနဲ့လှုပ်လိုက်တာကြောင့်ထိုမိန်ကလေးကမေညောသွားခဲ့ပါတယ်ထိုမိန်ကလေးကိုရွှေရှုံကြည့်လိုက်တဲ့အချိန်မှာထိုမိန်ကလေးရဲ့မျက်နှာမှာအမားရွှေရှိနေတာကြောင့်ထိုမိန်ကလေးကသူသမီးပြန်တည်သွားခဲ့တာကြောင့်ရွှေလူချင်းမင်းအိမ်တော်တန်းခေါ်ဆောင်ကစိတ်ကူးသာပေးခဲ့လိုက်ပါတယ်ရွှေရှုံလည်းကောင်းဆောင်ချီးမှုတွေကိုတက်ဖို့ထွက်သွားခဲ့ပါတယ်နောက်နေ့ရောက်တော့မိန်ကလေးကနိုးလာပြီးအချိန်ကန်ကထိုမိန်ကလေးကိုစိတ်တိုက်ဖို့လုပ်နေချင်းထိုစိတ်ပကံလုံးနဲ့အချိန်ကန်ကောင်းကိုကြိုက်လိုက်ကထိုအချိန်ကန်လည်းမေးလဲသွားခဲ့ပါတယ်လူနဲ့ပကံလုံးကွဲစားနဲ့အိမ်ပြောင်းနေတဲ့ရွှေရှုံရဲ့တောက်ကိုတံမလို့လုံးနေချင်းတင်းတဲ့ဖုန်ကရောက်လာကတားလိုက်တဲ့ဖြင့်ကြမ်းကျင်ပေါ်လဲချနေချင်းတင်းတဲ့ဖုန်ကထိုမိန်ကလေးရဲ့မိဘအရှင်တွေကရွှေရှုံဆိုပြီးပြပြကမယုံပဲအနိနာကအရာတွေနဲ့ပြပေါက်ကထပ်သွားပါတော့တယ်ထိုမိန်ကလေးလည်းကောင်းဆောင်ချီးမှုတွေတန်းသွားတွေ့ပြီးသူတို့လူတွေတက်ခတ်လိုက်ရတဲ့ဆိုတဲ့အကြောင်းပြောနေတော့မှာပဲကောင်းဆောင်ချီးမှုတွေကထိုမိန်ကလေးကိုချုံတော်ပြီးရွှေရှုံလူချင်းမင်းအိမ်တော်ကိုသွားကရွှေရှုံကိုထွက်လာဖို့ပြောခဲ့လိုက်ပါတယ်အိမ်တော်ကလူတွေအကုန်ထွက်လာကြပါမယ်ရွှေရှုံကတော့ရှင်းမနေခဲ့ပါဘူးဒါနဲ့ပဲရွှေရှုံလူချင်းမင်းရဲ့လူတွေထွက်တိုင်းကြတဲ့အခါကောင်းဆောင်ဝူတီကပြည့်ဒါနဲ့တစ်ချက်မှွေးလိုက်ကအကုန်လေးပေါ်ရောက်ပြီးလွင်ထွက်သွားကမြေပေါ်သူလဲချသွားခဲ့ပါတယ်အကုန်လဲချသွားချင်းရွှေရှုံရဲ့တောက်ကိုတမလို့လုံးနေချင်းအနောက်ကနေမိုးမိန်ကလေးရောက်လာကကောင်းဆောင်ဝူတီကိုချုံတော်ခဲ့ပါတယ်ဒါမဲ့ဝူတီရဲ့အတွင်အားတွေကြောင့်မိုးမိန်ကလေးလည်းလွင်ထွက်သွားခဲ့ကမြေပေါ်သူလဲချသွားခဲ့ပါတယ်ဝူတီလည်းတမလို့လုံးနေချင်းရွှေရှုံရောက်ရှိလာကဝူတီကိုလက်တီချနဲ့ထိုးလိုက်တဲ့ဖြင့်လွင်ထွက်သွားခဲ့ပါတယ်မိုးမိန်ကလေးလည်းရွှေရှုံလက်ပေါ်တွင်ထိသွားခဲ့ပါတယ်ဒီလိုနဲ့ရွှေရှုံနဲ့ဝူတီတို့ပညာချင်းဆိုင်တိုက်ခိုက်ကြရင်ရွှေရှုံရဲ့ကျောင်းကလှုပ်ဝက်တိုင်းချင်းရဲ့အချစ်ဆိုးတဲ့ဓာတ်တိုင်းနဲ့တိုက်ခိုက်လိုက်ကဝူတီလည်းမြေပေါ်သူလဲချကဒေသွားခဲ့ပါတော့တယ်နောက်ဆုံးမှာတော့ရွှေရှုံလည်းသူ့တားနဲ့တမီကိုထားခဲ့ကတရုတ်ပြည်သူထွက်ခွာသွားရင်ဇလန်လေးလည်းပြီးဆုံးသွားခဲ့ပါပြီအဆုံးသတ်ရှိပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ရှိပါတယ်